Hitachi Data System HDS နဲ့ ESAS Wine Corporation တို့ပူးပေါင်းဆောင်ရွက်တဲ့ Partnership ဆိုင်ရာတရားဝင်ဖြန့်ဖြူးရောင်းချခွင့်ကိုယ်စားလှယ် Authorized Distributor အနှင်းကျင်းအခမ်းအနားကိုစက်တင်ဘာလ5ရက်ကဆူရှန်ခရီလာဟိုတယ်မှာကျင်းပပြုလုပ်ခဲ့ပါတယ်Hitachi Data System HDS မှာ Country Manager ဦးညီညီလွင်ကလည်း Hitachi Data System ဝင်ရောက်လာပုံကိုလည်းအခုလိုပဲပြောပြခဲ့ပါဗျာ။ဟောဒီပွဲကတော့ဒီ Hitachi Data System နဲ့ကျွန်တော်တို့ Ezawine Infotech Company နဲ့ပူးပေါင်းပြီးတော့ကျင်းပတဲ့ပွဲဖြစ်ပါတယ်။ကျွန်တော် Ezawine Infotech Company က Hitachi Data System ရဲ့ဟာဒီ product တွေကို authorized distributor အနေနဲ့ဟာတရားဝင်ဖြန့်ချိရောင်းချတယ်ဆိုတော့ဒီကြောက်လာတဲ့ဘေးသက်တွေကိုအတိပေးတဲ့ပွဲဖြစ်ပါတယ်။ဆက်လက်ပြီး Ezawine Infotech Company မှာတာဝန်ရှိသူတွေကလည်းကုမ္ပဏီတည်တည်ရဲ့လုပ်ငန်းစဉ်များအကြောင်းကိုလည်းရှင်းလင်းတင်ပြခဲ့ကြပါတယ်။